ကျွန်တော်ဒီနေ့ကျွန်တော်ရဲ့နောက်ဆုံးတပုတ်အနေနဲ့ကျွန်တော်ရဲ့ပရိုဂျူဆာကိုကိုလွင်ရဲကျွန်တော်ရဲ့ဒါရိုက်တာကြီးကိုပီတာအရန်ချိုက်တဲ့ဆိုတဲ့စလုံးတွေပါတဲ့အချင်းတပုတ်ကိုဆိုချင်ပါတယ်သူကကျွန်တော်အဲ့ဒီတစ်ချင်းမဆိုရင်ကျွန်တော်မခေါ်တော့ဘူးလို့ပြောလို့ကျွန်တော်ကကိုကိုလွင်ရဲ့ဘယောက်နေတော့ကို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 ဆိုပြီးတော့စိတ်မကောက်ကြီးအဲ့ဒီတစ်ချင်းလေးကို Chill.